ပြောလိုပဲအရုပ်ဖွဲ့တွေကစစ်တပ်ကကောင်တွေဘယ်သွားသွားအရုပ်တွေနောက်ကျောင်းမလုံပါလားဆိုတဲ့ခန်းစားချက်ကိုရိုက်ထည့်နိုင်ခဲ့တယ်အဲပြီးရင်စစ်တပ်ကအကောင်ကြီးကြီးတွေပေါ့နော်ကြည်လွတ်မြေမှာနေတဲ့ကောင်တွေကအစမတို့နေနေညညအသက်ပြောက်သွားနိုင်ပါလားဆိုတဲ့အတွေ့အမျိုးကိုရိုက်ထည့်ပေးနိုင်ခဲ့တယ်တို့ NUG မှာလူကြီးမင်းတို့ NUCC မှာလူကြီးမင်းတို့ CRPH မှာလူကြီးမင်းတို့လူကြီးမင်းတို့တန်မြစ်တာစကားပါလို့တာကစစ်အနိုင်တိုက်ရေးတာနံပါတ်၁စစ်အနိုင်တိုက်ရေးတာနံပါတ်၂စစ်အနိုင်တိုက်ရေးတာနံပါတ်၃ဖက်စစ်တပ်ကိုစစ်မနိုင်ရင် NUG လည်းဘာမှမဟုတ်ဘူး NUCC လည်းဘာမှမဟုတ်ဘူး CRPH လည်းဘာမှမဟုတ် Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်အခုတင်ဆက်ပေးချင်တဲ့သတင်းတွေကတော့ဗောနော်ဒီကိုလူမြောက်အောင်ပြောထားတယ်ဗောနော်မင်းအောင်လိုင်းလာတဲ့ခီးစဉ်ကိုတီလို့ဘောနော်အဲ့တည့်အထည်ကိုဒီချာလေးကိုသတင်းရထားလို့ဘောနော်ဒီပြိုးလင်ကို short ride drone နဲ့ဖြစ်တယ်ဆိုတဲ့အကြောင်းရယ်ဘောနော်အဲ့ဒီဟာကိုဒီတော်လိုင်းဖွဲ့တဲ့တိတိကျကျသတင်းရလို့ဘောနော်တိတိကျကျချင်းပြစ်တဲ့ဟာကိုဘောဟင်းကရှောက်ပြီးတော့ဘောနော်ဖုန်းကြောင်းတွေပြစ်ပါတယ်ဆေးုံတွေပြစ်ပါတယ်ဆိုရှောက်ပြီးဖွားထားတာဘောနော်ပြီးတော့အဖတွေကိုဆဲထားတဲ့ video file လေးရယ်နောက်ဆုံးပါဘောနော်ဘိုးကြီးထက်မြက်တို့ကဘောနော်ဒီသတင်းတွေဘာဖြစ်လို့ဘလို့ပေါက်ကြရလဲဘောနော်ဒီစစ်တပ်ထဲမှာဆိုရင်တော့တာပန်အားဖြင့်တော့ဒီလိုမျိုးသတင်းတွေပေါက်ကြလိမ့်မရှိဘူးเนาะအဲဒီတော့ဒီဘုချုပ်စိုးရင်းနဲ့ဒီတက်ချုပ်ကြီးရဲ့ကြားထဲမှာဘောနော်ဘလိုမျိုးပြဿနာလေးရှိလဲဆိုတာကိုတို့တိုင်ပင်ဆွေးနွေးတုံးတက်ထားတဲ့ဗီဒီယိုဖိုင်လေးကိုကြည့်အောင်ဖြစ်ပါတယ်เนาะအဲဒီတော့ကျွန်တော်တို့ဒီကိုလိုမျိုးကြောတုံးတက်ထားတဲ့ဗီဒီယိုဖိုင်ကိုရင်သွားပြီးမှ reaction လုပ်ကြည့်လိုက်အောင်เนาะပြင်ဦးလွင်ကို short ride တုံးဖို့ရွာပြီးရဲ့မရွာခင်မှာနေပြည်တော်ကို short ride တုံးအဲ short ride တုံးနေပြည်တော်ပြင်ဦးလွင်200ပြစ်တဲ့နေရာမှာနှစ်ကြိမ်နေပြည်တော်မှာနှစ်ကြိမ်ပြင်ဦးလွင်မှာတော့ဒီတစ်ကြိမ်ကတော့အပြင်းထန်ဆုံးတိုက်ခတ်တိုက်ခိုက်မင်းအောင်လိုက်အိမ်ကိုတဲ့တဲ့ပြစ်တာနော်ပြစ်မှတ်ကမင်းအောင်လိုက်ကဲပြစ်မှတ်မင်းအောင်လိုက်နော်ပြင်ဦးလွင်မှာလည်းဒီတိုင်းပဲနော်မင်းအောင်လိုက်လာပြီးကြံကြမယ်ကြံမန်းတက်ဖွင့်မယ်ဆိုလို့မင်းအောင်လိုက်နေတဲ့အိမ်ကိုတဲ့တဲ့ပြစ်တာတိကျပြစ်တာတပိုင်းပေါ့နော်ဆိုတော့ပြစ်မှတ်ကမင်းအောင်လိုက်အဲ့တော့ဘယ်တက်ဘယ်နေရာဘယ်မြို့သွားသွားမင်းအောင်လိုင်းရောက်လာရင်နောက်က short ride ဒုံးတွေရောက်လာနိုင်တယ်ဆိုတော့တတိပေးတဲ့ချက်ပေးတဲ့ဖြစ်တယ်လို့မင်းအောင်လိုင်းဖက်စစ်တက်ခေါင်းဆောင်မင်းအောင်လိုင်းကတော့တော်လိုင်းရဲ့ပြစ်မှတ်တစ်ခုတိတိကျကျဖြစ်နေပြီးတော့ပြစ်မှတ်နောက်ကိုတရဇက်လိုက်လံပြစ်ခတ်နေတာလွတ်အောင်ပြေးနော်လွတ်အောင်ပြေးနောက်ပြီးတော့ကဲနော်ဟိုမင်းအောင်လိုင်းတို့ဘုစုစိုးတို့သွားတဲ့နေရာတိုင်းကိုလိုက်ပြစ်နေနော်ဒီရတဲ့လေးပဲပြောမလားတကယ်ပဲဖြစ်နေလားတော့မသိဘူးတုံးသက်ချက်လေးတခုပြောပြခြင်းပေးတယ်မော်လမြိုင်ကစိုးဝင်းရဲ့အစ်တောင်တိုင်းစစ်ဌာနချုပ်မှာအစ်တောင်တိုင်းစစ်ဌာနချုပ်ကြီးထဲမှာအတိုင်းမှုညွန်ဝင်းဆွေနဲ့ဒုတိယကာကွယ်ဦးစီးချုပ်ဆိုတဲ့စိုးဝင်းအစီဝေးထိုင်နေတာကိုဒရုန်းနဲ့နှစ်ခါထပ်ပစ်ခံရတယ်ပစ်ခံခဲ့ရတယ်ဒါကိုဒီသတင်းကိုမင်းအောင်လိုင်လူတွေကစိုးဝင်းအာနာလူမှာကြောက်လို့မင်းအောင်လိုင်ကိုအပီးဟော sorry စိုးဝင်းအာနာလူမှာကြောက်လို့မင်းအောင်လိုင်လူတွေကသတင်းပေးပြီးပြစ်တယ်ဆိုတဲ့သတင်းထွက်ပါတယ်နော်ဒီတစ်ခေါက်လေမင်းအောင်လိုင်ပြင်ဦးလွင်တန်တန်သွားတာကိုဘလို့သတင်းပေါက်ပြီးတော့တဲ့တဲ့ဒုံးတဲ့သူ့အိမ်တော်သူ့အိမ်နေတဲ့အိမ်ကြီးပြစ်နိုင်တာလဲဆိုတဲ့ကိစ္စစိုးဝင်းလူတွေများမင်းအောင်လိုင်သွားလေရသတင်းပေးနေလားအဲ့တော့မင်းအောင်လိုင်နဲ့စိုးဝင်းကအပြန်အလှန်သတင်းတွေပေးရင်သူတို့နောက်တွေကိုပဲဒုံးတွေ short ride ဒုံးတွေလိုက်နေတယ်လို့တော့ကျွန်တော်မြင်ရတယ်အဲ့တော့အာနာရှင်ဆိုတာအရှင်မထွက်ပါဒါကြောင့်မင်းအောင်လိုက်စိုးဝင်အစရှိတဲ့စကစကောင်စီဆိုတဲ့လူတွေအရှင်ထွက်ဖို့စိတ်ကူးတော့မရှင်းတာပြန်တော့လူတို့ရဲ့နာကြီးမုန်းတီးမှုတွေငါတို့လူလူခံစားခဲ့တဲ့ဒုက္ခတွေကိုသက်သွေမသိမ့်ထက်တူထမြကြည်သူခုံယုံထမှစီးနေနော်နောက်တစ်ခုကပြောလိုက်ရနှစ်ခွန်ငါးမှာကရင်အလံတော့လွင့်ထူလိုက်တယ်ဆိုတော့လုံငယ်သောမိနစ်ပိုင်းကမှတက်လာတဲ့ပုံရိပ်တွေကိုကြည့်ရင်ဟိုတာပေါ့စစ်တောင်းမှုဘုံစောကျော်အစရှိတဲ့ကရင်လူငယ်တွေ PDF တွေကရင်တပ်ဖွဲ့တွေအလံတော်တွေတတော်ရှိဖွဲ့စည်းပုံအခြေခံဥပဒေနာကိအလံကိုမေ့လျှို့ကရင်ပေါ်သူတွေနိုင်ငံတော်အလံကြီးကိုလွှင့်တဲ့အချိန်ကျွန်တော်စဉ်းစားမိတာလေးသုံးသပ်ပြအများတွေမြင်အောင်တက်ဖို့ပြအကေပိုင်ပိုင်နိုင်နိုင်မြောက်ကြီးမြို့ကြီးကို KNU ပါထိန်ချုပ်ပါလို့ကျွန်တော်မေတ္တာရက်ခံပြတယ်။ဘာကြောင့်လဲဆိုတော့ဒါဂုံတိတ်ခါဖြစ်ပါဘူး။ည90ကိုရက်တည်လာတဲ့ KNU ရဲ့တော်လိုင်းကြီးဂုံတိတ်ခါနိုင်ငံကြီးဂုံတိတ်ခါတရက်ဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်တက်ချက်ပဲရှင်းရှင်းလင်းလင်းပြောချင်ပါတယ်။ KNU ရဲ့ဘိုးကော်မတီဝင်ပါဝင်ဘိုးကော်မတီကအစ KNU ကဲနယ်လီ KMBO အစကြီးရဲ့တပ်ဖွဲ့ဝင်တအူးချင်းစီကိုမေတ္တာရက်ခံချင်တာက
မြောက်ဒီမြို့သိမ်းတိုက်ပွဲမြောက်ဒီမြို့ကြီးကိုလက်ဝဲပိုင်ပိုင်ရရှိနိုင်ဖို့လိုပါလေ။ဘာကြောင့်လဲဆိုတော့တော်လိုင်းကုန်တဲ့ခါနိုင်ငံကြီးကုန်တဲ့ခါဖြစ်ပါတယ်လို့ပဲတခွန်းနဲ့ပဲကျွန်တော်ပြောလိုက်ချင်ပါတယ်။ကျန်တာတွေကတော့ဖြိုးဖြိုးထူးထူးပြောမလို့တော့ဘူး။အကြံရက်ဖြစ်တဲ့ခါကျတော့များများပြပြတွေရှုပ်ရှုပ်ထူးထူးတွေနားမထောင်နဲ့တော့အဲ့တော့မင်းတို့ပြောချင်တာကတော့နော်အဲဒီမြောက်ဒီနဲ့ပတ်သက်ပြီးတော့သတင်းနဲ့အမျိုးမျိုးတွေထွက်နေတာပေါ့နော်။အဲ့တော့ဘီဂျက်ဆော့ချစ်သူကပဲဟိုပိုင်သွားတာလို့လို့အုပ်ချုပ်နေတာလို့လို့ဘာလို့လို့ပေါ့နော်သတင်းတွေအများကြီးတွေထွက်နေတယ်ပေါ့နော်အဲ့တော့ပြစ်ပြစ်တတထွက်ဖို့ပေါ့နော်သူကတိုက်တွန်းထားတာဖြစ်ပါတယ်နော်တော်လိုင်းဘာဖြစ်နေလဲဆိုတော့မင်းတို့တော်လိုင်းရေးငါတို့တော်လိုင်းရေးကျွန်တော်တို့တည်သူတော်လိုင်းရေးလူလူငွေဦးတော်လိုင်းရေးလက်ရှိနံပါတ်၁ရှင်းရှင်းလင်းလင်းပြောပြပါမယ်နေဆက်ကုံရွေးရေးစခန်းအလုံးနှီးပါကိုတော်လိုင်းတက်ဖွဲ့များနဲ့အီယာကိုတက်ဖွဲ့များကခိန်ချုပ်ထားနိုင်ဖြစ်ပါတယ်နော်နံပါတ်မင်းအောင်လိုက်ဆိုရင်အစရှိတဲ့ဖက်စစ်စစ်ကောင်းဆောင်ဇူရဲ့တွားလေယာနောက်ကိုပြစ်မှတ်ထားတိုက်ခိုက်နိုင်နေပြီဖြစ်ပါတယ်ဟုတ်တယ်နံပါတ်၃အကြီးဆုံးခံတပ်စကန်ကြီးဖြစ်တဲ့ဗမာပြည်ရဲ့မြို့တော်ပါဆိုတဲ့နေပြည်တော်မကြမချင်းငါတို့နိုင်နေဆိုတဲ့ကောင်တွေနေပြည်တော်ကိုအချိန်ကောင်းမြောင်များစွာတိုက်ခိုက်နိုင်နေပြီဖြစ်ပါတယ်ဒုတိယနေပြည်တော်ဖြစ်တဲ့ပြင်ဦးလွင်နဲ့နောင်ချုံကလည်းတိုက်ပွဲတွေဖြစ်တယ်မကြခင်ပြင်ဦးလွင်မြို့ကြီးတိမ်ပိုက်ရရှိနိုင်လိမ့်မယ်လေတိမ်ပါရရှိမဲ့အခြေအနေမျိုးရောက်ရှိနေပါတယ်နောက်တစ်ခုနံပါတ်၄တိုင်းစစ်ဌာနချုပ်တွေထိချိန်ချောက်နိုင်စွမ်းရှိပါတယ်နံပါတ်၅ဖြူအားမှုဆိုတဲ့ဘုံမူကြီးဘိုကြီးဘိုလေးဘိုဆိုတဲ့ကောင်တွေကိုချီပေါ်သေးပေါ်အရှင်အသိဖမ်းမိနေလေရှိပါတယ်ရှင်းတယ်အဲ့တော့မတို့တော်လိုင်းကြီးမင်းတို့တော်လိုင်းကြီးလူလူတော်လိုင်းကြီးဘာဖြစ်နေပြီလဲဘယ်ရောက်နေပြီလဲကိုယ်တဘောနဲ့ကိုကိုစင်ချင်တုံတရားနဲ့ကိုစင်ချင်ပြီးကောမရေတာဖေးခဲ့ပါဦးဗျာတပတ်မှာလဲ NUG NUCC CRPH ဆိုရဲတုံးပွေဆိုင်အချစ်ဇလန်ကိုရီးယားကားလိုပဲမပြီးဆုံးနိုင်သေးပါဘူးအဲ့တော့ဒါကတော့နော်ခုနကအားလုံးသိတယ် NUCC ဒီညီလာခံကြီးပါမနော်တို့ပြဿနာလေးတွေရှိပါမနော်အဲ့ဒါလေးကိုသူကမိမောက်ထုတ်ပြထားတာပေါ့နော်အပြန်အလှန်ကြေညာချက်တွေထုတ်ရင်တူမန်နဲ့ငါမန်နဲ့မိမိအတ္တကိုအယောင်တင်နေကြတာတွေလည်းတွေ့ရပါတယ်လူကြီးမင်းတို့ NUG မှာလူကြီးမင်းတို့ NUCC မှာလူကြီးမင်းတို့ CRPH မှာလူကြီးမင်းတို့လူကြီးမင်းတို့တန်မြစ်တာစကားပါလို့တာကစစ်အနိုင်တိုက်ရေးတာနံပါတ်၁စစ်အနိုင်တိုက်ရေးတာနံပါတ်၂စစ်အနိုင်တိုက်ရေးတာနံပါတ်၃ဖက်စစ်တပ်ကိုစစ်မနိုင်ရင် NUG လည်းဘာမှမဟုတ်ဘူး NUCC လည်းဘာမှမဟုတ်ဘူး CRPH လည်းဘာမှမဟုတ်ဘူးစစ်နိုင်ဝိုင်းတော့ NUG လည်းယာကြီးအစိုးရခြားကာလအစိုးရဖြစ်မယ်စစ်နိုင်ဝိုင်းတော့ NUCC လည်းအတိုင်းအမြံကံကောင်းစီပါညတရကပေါ့စစ်နိုင်ဝိုင်း CRPH လည်းပြည်တော်စုကိုစားပြုလွတ်တော်ဆိုတဲ့ဂုံတိတ် Okay ဒါတော့ဒါကိုလူမျိုးကျော်ပြောသွားတဲ့ video file ပေါ့နော်သူရဲ့ channel မှာတော့အပြည့်တင်ထားပါပေါ့နော်ဒီမှာတော့ကျွန်တော်ကြိုက်တဲ့အပိုင်းလေးပဲတင်ထားဖြစ်ပါပါပေါ့နော်အဲ့တော့ခုနကသူပြောတဲ့အတိုင်းပဲမင်းအောင်လိုက်လာမှာတိလို့ပေါ့နော်အဲ့ဒီတရက်သေးကိုပဲတီချာတရင်ရထားလို့ပေါ့နော်အိမ်ကိုတီချာပြစ်တယ်ဆိုတဲ့အကြောင်းပြောတာရှိပါတော့အဲ့တော့ boy တို့ဘက်မှာဘယ်လိုမျိုးတရင်တွေလွတ်နေဆိုတော့တစ်ချက်လောက်နောက်ထောင်ကြည့်လာအောင်နော်ဟမ်ဟိုမှာမချိုချိုမိမိလာအဲ့စီဆိုင်ဘေးမှာဖုန်းကြီးကြောင်းသွားပြစ်တယ်ဖုန်းကြီးပြန်လို့တော်မူတယ်အရသားတွေထိခိုက်တယ်ဟမ်ဆေးရုံကြီးပြည်သူဆေးရုံကြီးဖြစ်တယ်ခင်ဗျားတို့အကြမ်းဖက်ကဲနော်အဲ့ဒါမျိုးပေါ့နော်တခုခုလုပ်လို့ဆိုသူတို့ကဒီပြည်သူတွေနဲ့ရန်တိုက်ပေးတာအကွက်နေပေါ့နော်ဒါလေးတွေကိုနားလည်ဖို့လိုပါနော်တချို့တွေကသူတို့ပြောတာပဲယုံနေမှာစိုးလို့ပေါ့နော်အခုဒီသူမြကျော်လည်းပြောသွားရပါတော့မေးအောင်လိုက်အိမ်တက်တက်ကိုပြစ်တာပါတော့ကျန်တဲ့နေရာတွေမထီဘူးလို့ပြောထားရနော်တောင်းကြသူတပုံကြီးဒီနိုင်ငံခေါင်းဆောင်ဦးမေးအောင်လိုက်လေဒါတို့ဒီကောင်တို့အပြက်နေနေမှာလို့ကျွန်တော်တို့ကပြောနေတာဘာနဲ့ပဲပြစ်ပြစ်ပြာပြစ်ပြစ်ဆမ်းမှာနော်ဒီလောက်လူသားမဆန်တာစစ်တပ်တွေပြစ်လို့စစ်တပ်တွေကြတာဘာမှမဖြစ်ဘူးပြစ်နော်စစ်တပ်ကစစ်တပ်တွေပြစ်တာပဲလေနော်စစ်တပ်တွေကပဲအားလုံးပြစ်တာအဲ့ဒါလေတနက်ကင်ဟာပဲမင်းတို့ပြစ်လို့ရတယ်ဘာမှမဟုတ်တဲ့ပြည်သူဇေယုံနဲ့ဘုန်းကြီးကြောင်းနဲ့ရှောက်ပြစ်တာကျွန်တော်ဟိုနေရလဲအဲ့ဒါပြောပြီးပြီပြေဦးလေးမှာရှိတဲ့ညီကောင်မောင်မမိဘပြည်သူများလည်းခမားတို့ဘဒူကအကျမ်းပတ်လေဘဒူကတိုင်းပြည်အတွက်အလုပ်လုပ်နေတယ်ဆိုခမားတို့ကခမားတို့စဉ်းစားဟုတ်ပြီစဉ်းစားစရာဘူးမလို့အဖေကထွက်ပြီးသားနော်ဟုတ်လားနော်ပြေဦးလေးမှာတထေးများတယ်ပြောချင်တာပြေဦးလေးမှာတထေးများတယ်ပြေဦးလေးမှာနေတဲ့လူချမ်းသာတဲ့လူများတယ်ဗျာအဲ့ဒီချမ်းသာတဲ့လူတွေအကြောက်တရားတွေအလန့်တရားတွေပြေးမအောင်ပြေးမယ်ပြေးလို့ကြီးအဲ့အိမ်တွေကိုအဲ့ဒီသဘုံတွေကအကျမ်းပတ်တောင်းကြပြီးသဘုံတွေကလက်နဲ့ကင်ပြီးတော့ဝင်လူမယ်ခိုးမယ်ဖွက်မယ်အောက်တန်းစားစိတ်ဒီကောင်တွေသူကစကားပြောတာကတကယ်အောက်တန်းစားစိတ်နော်ဘလို့ဘာတွေပြောမှမသိဘူးနော်ဒါမျိုးတွေဒါတွေကဒီတော်လိုင်းဖက်မှာအဲ့လိုမျိုးတွေမရှိဘူးနော်တကယ်ခိုးဆိုးလူနိုင်နေတာဘယ်အဖွဲ့အစည်းလဲဆိုအားလုံးသိရနော်ချာမစားတဲ့ဘူးနက်ကိုင်းနေဆိုတာ
အချောင်းလေးအချောင်းသားချင်းနဲ့စိတ်နဲ့ခိုင်တာနော်အချောင်းလေးအချောင်းသားချင်းနဲ့စိတ်နဲ့ခိုင်လို့အခုလိုလိုဖြစ်နေတာအတန်ပါမယ်နော်အချောင်းလေးအချောင်းသားချင်းနဲ့စိတ်နဲ့ဒီလိုမျိုးတွေလောက်တာနော်အဲ့တော့ခင်ဗျားတို့မပြေးရလည်းမလို့ကြောက်ရလည်းမလို့နော်မိုးမျိုးရင်အများပဲခံရချမှာကဲနော်ပြုံးလင်းတတိယကိုပြောနေပါပြုံးလင်းလာလို့တော့နော်ဘာမှဖြစ်သွားကြအကြောင်းလည်းမရွေးလို့အဝေးကနေပဲဖြစ်မှာလိုက်ဖြစ်စည်းမှာဒီကောင်တွေကနော်ကဲဒါတော့ boring view ဖြစ်ပါတယ်နော်အဲ့တော့ tolerance ဖွဲ့တွေကမင်းအောင်လံပြစ်တယ်ဖြစ်ပါတယ်နော်အဲ့တော့ तू ကတော့ဒီမှာရှောက်ဖွားနေတာပေါ့နော်ဟုတ်ပြီနောက်ဆုံးမှာဘတော့ဒီကိုဘူကြီးထက်မြက်တို့ကဒီဘူဂျုတ်စိုးဝင်းခီးစင်ဆိုလဲ tolerance ဖွဲ့တွေတည်တယ်မင်းအောင်လံရဲ့ခီးစင်ဆိုလဲ tolerance ဖွဲ့တွေတိတိကျကျသတိရတယ်တင်ရတယ်ပေါ့နော်အဲ့ဒီ track ဒါတွေကဘာဖြစ်နိုင်မလဲဆိုတာကိုသုံးသပ်ထားတဲ့ profile လေးခဏလောက်နားထောင်ကြည့်လိုက်အောင်နော်နေချင်းကြောင့်လေသွားလို့ရှိရင်ဆိုကျင့်ကြုတ်ကဒါရှေ့ဆုံးကနေပြီးတော့ဒါထွေဆုံးကနေရှင်းပြရမှာလိုက်ရမှာအဲ့တော့သူပါလာတဲ့ crew ပုံမှာလည်း तू ကယုံကြည်မှု तू ကအားနေမှာပဲအဲဆွမ်းတော်တကယ်ချင်းပြောသလိုပဲ तू လာမယ်ဆိုတော့တိလို့ဒီနေ့တည်းရဲ့မှာတိလို့ဒီနေ့တည်းရဲ့ကိုထုတာပြီးကြပြီရှင်းရှင်းလေးပဲဟုတ်တယ်အဲသူ့ကိုလည်းဒါပြောရမယ်ဆိုလို့ရှိရင်အဲနည်းနည်းလေးဟသွားလीနည်းနည်းပဲရှိတယ်ပေါ့နော်အဲဘယ်အချိန်တည်း तू ကဒီမှာရှိမလဲဆိုတာလीနည်းနည်းဟသွားလीအဲ့ဒါလေးနည်းနည်းလိုသွားတယ်ပေါ့နော်အဲ့ဒါလေးပဲဒါလိုသွားတယ်အော်ပြီးတော့နောက်တစ်ခုကဒါဒီသတင်းတွေပါလို့ဆိုရတာဒါဖျဲသီးကောင်းမှုဝင်ကြီးကြီးမားမားရှိလို့ရတာအဲ့ဒါပြောတာအတိအကျရတာကြီးမားမားရှိလို့အတိအကျရှိလို့ရတာဒါပေမဲ့ဖျဲသီးကလည်းဒါဆင်ဝေးရချောင်းတော့ရှိရင်ရှိမှာပေါ့အချိန်တော့သူကပြောချင်မှပြောလိမ့်မယ်ပေါ့တော့အဲ့ညာအိမ်လားအိမ်ကလားဒါပြောချင်မှပြောမှာပေါ့တော့ဒီသဘောတော့ရှိနိုင်တာပြောမှာပေါ့အဲ့တော့နည်းနည်းလေးပဲဟသွားလို့ဒါသူပဲကန်ကောင်းသွားတာလားဒါမှမဟုတ်ရှင်တို့ပဲကန်ကောင်းလာတာလားပေါ့နော်တို့ပဲကန်ကောင်းလာဒီမေးလို့ short time လာမိပြီးတည်သွားလို့ရှင်နေဒါမတန်ပြန်ဘူးချက်ချင်းညာအဲ့လိုအနေထားမျိုးပေါ့ဆိုရတော့မမီတီးတိုင်းလည်းမတန်သေးဘူးဆိုတော့เนาะဟုတ်တယ်เนาะတကယ်ပြည်သူတွေဒုက္ခပြီးသားအများကြီးခုလက်ရှိတကယ်ကြီးလည်းတည်နေရပဲတို့ဟိုဟိုလူဖန်ဒီလူဖန်ဟုတ်တယ်ပြီးခဲ့တဲ့ရက်ပိုင်းနေတော့ဒါဖန်တာရရှိတယ်အခုထပ်ပြီးဖန်အောင်ပါဖန်အောင်ပါအခုထပ်ပြီးဖန်အောင်ပါရေးယူအောင်ပါလက်ရှိရလာဟိုပြုံးလွယ်တက်နေမှုလို့ဒါလက်ပခတိုင်းမှုလို့ပြီးရင်တိုင်းဒါတိုင်းဟိုပါပြမှာပေါ့เนาะဟိုရဲရဒါတိုင်းမှုပေါ့เนาะရဲတိုင်းမှုအစ်စင်ပေါ့တိုင်းရဲပြီးအစ်စင်တော့ပေါ့เนาะရဲမှုကျအခုကဒီဗိုလ်ချုပ်ကြီးတော်တော်များများဖမ်းထားရနော်သတင်းတွေအများကြီးလွှင့်နေတယ်ဗောနော်အခုကျွန်တော်ဗီဒီယိုဖိုင်လည်းတင်ခဲ့ပြီဗောနော်ဒီနေ့မှလည်းထပ်ပြီးတော့ရှိသေးတယ်နော်ကိုရှယ်လေးတင်ထားလည်းတွေ့တယ်ဆိုတော့အဲ့လောက်လည်းလဘခဗောနော်ဒါသူလည်းဖြစ်နိုင်တယ်လေအဲသူသူကလည်းပါမှာပြီးရင်လည်းပြင်းလွင့်နေတယ်မြို့နယ်ကခိုင်မှုအဲ့ဒါလည်းဖြစ်နေဆင်းငယ်ဆင်းငယ်ဗောနော်အပါပါပဲအဲ့တော့အငယ်တွေကလည်းပါမှာပဲပါမှာမတန်ဘူးလေပါမှာအစင်းနေဒီကောင်တွေကလောက်မှာလေချော့တိုင်တော့ဖြစ်ပါဆိုပြီးတော့တဲ့သူတို့ကဘယ်နားမှာချော့တိုင်တော့ခင်ဗျားတို့စင်သားလေးပြလိုက်မိလို့မမြင်ရလူကြီးကဟုတ်တယ်ဟုတ်တယ်အကင်းလည်းလိုက်ပတ်နေလို့လေဒီလောက်ကြည်တဲ့နေရအဆင်ပြေဘူးလေဟုတ်တယ်ပြီးတော့ကင်းပပပပဆိုတော့မှပတ်ရဲမဲ့အနေထားမျိုးမရှိဘူးဘာဖြစ်လို့လဲဆိုရှင်အဲ့နေနေဖာတိုင်းမျိုးဖြစ်နေပြီလေဟုတ်တယ်ဟုတ်တယ်အဲ့နေထားမျိုးရှိတဲ့အခါကျတော့နောက်လူလည်းအေးအေးခံအောင်ပါပဲတက်ဆိုင်ရပါတော့မှ DSC ဒါတက်နေမှုပါဆိုလို့ရှင်တက်နေတဲ့အေးဘုံကြီးမင်းစီစဉ်မှုလားတေးကြပြီအဲလာတော့မှပြီးရင်လုံးကြုံရေးကိုဘရုပေးထားတယ်တေချာဘဘုံမူအစင်းလောက်ကတေချာဘသွားမှာသွားမှာဒီရက်စီကသူတို့လာတိုင်းလာတိုင်းလုံးကြုံချက်ပြီးရရှိချုပ်တွေပါပါမှာသူရဲ့ဘုံမူအစင်းပါမှာဒါပဲပြီးရင်လက်ချင်းရရှိချုပ်လည်းအကောင်းဆုံးတော့အထူတောင်းခံမှာမြင်ပါမှာပဲအဲ့ထက်ပိုဆိုးနိုင်တာဘာဖြစ်လဲဆိုလို့ရှင်တို့တန်တယ်ဆိုတဲ့အနေထားမျိုးကသူ့နားမှာပါလာတဲ့ကောင်းနေရာများသူ့ကိုဖျဲသီးလောက်တာလားသစဖောက်တူလားအဲသူကမယုံဘူးလေဟောအခုကတည်းကဆိုးဝင်ကိစ္စလည်းအဲ့လိုဖြစ်တာပဲလေဟိုမင်းအောင်လိုင်းကိစ္စမှာဆိုလည်းဒီလိုမျိုးပဲဖြစ်နေတာတေချာပြီးတာဆိုတော့အေးအဲ့ဒါကြောင့်ဒိုးတော့ကတော့ဘာပြောဒါအားရစရာကောင်းအားရစရာကောင်းတဲ့အနေထားမျိုးပေါ့နော်အဲဒါပေမဲ့တခုရှိရတယ်ညဟိုကောင်းလေနည်းနည်းသတိထားရမယ့်ဟာတွေတော့ရှိတယ်ရှိတယ်ဆိုတာဒါပြည်သူတွေအတွက်ပါပြည်သူတွေအတွက်ပါဆိုတာငကုန်းကနေကတော့တော်လိုင်းဖွဲ့တွေကတော့ဒါဒီစစ်တပ်နဲ့ပတ်သက်တဲ့နေရာတွေမှာမနေဖို့စစ်တပ်ကကောင်းနေနဲ့ဝဝေးလလနေဖို့အဲဒါရှောင်ရဖို့ပေါ့နော်ဒါမျိုးတွေပြောထားရှိပေမဲ့အဲ့လိုစစ်တပ်ကအခုမနေရဖြစ်စင်ပါဆိုတော့ဗာလဲဆိုတာအဲ့လိုမျိုးဖြစ်ပြီးရဲ့အချိန်မှာတိုက်ပွဲဖြစ်တဲ့အတိုင်းကိုဒီကောင်နဲ့ရမ်းပစ်တာရှိတယ်ရမ်းပစ်တာရမ်းပစ်တာရမ်းပစ်တာသူကနေရာသိလို့လည်းမဟုတ်ဘူးဟိုကပစ်ပြီးရဲ့အချိန်မှာအေးစေးတသက်ရလက်သွားပြီအဲ့အဲ့အချိန်မှာဒီကောင်နဲ့ကအဲ့လိုမျိုးတိုက်ပွဲဖြစ်တဲ့အလားကိုပစ်တာဒါတွေကလည်းတစ်ခုရှိရာထိတွေ့မှုဖြစ်လို့ပစ်တာမျိုးအပေါ်ပြကျင်တာလည်းဖြစ်နိုင်တယ်ပေါက်ကြီးရတယ်ပေါ့တုံငယ်ကတင်ငယ်ကမင်းတို့တနတ်တန်ကြရင်သူများတက်ကတနတ်တန်တစ်ချက်ကြရင်ကိုယ့်စီကလည်းတစ်ချက်ဖောင်းနေရအဲ့အဲ့လိုမျိုးမင်းတို့ဘာမှမလုပ်ပဲခံလာရတာလားဆိုတဲ့အာမျိုးကိုသူကအပြစ်မခံပဲရှောက်လို့တာလည်းဖြစ်မယ်ဒါစစ်သားစီရီယယ်မျိုးဆိုတော့သိရနော်ဒါပေမဲ့အဲ့ဒီကြားထဲမှာပြည်သူတွေညက်သွားနိုင်တယ်။ဒါမျိုးမဖြစ်စေချင်ဘူးပေါ့နော်။အဲဒါကြောင့်ပြည်သူကတော့ဒီဥစ္စာနဲ့ပတ်သက်ရင်တော်တော်လေးသတိထားသင့်တယ်။နောက်တစ်ခုကဒီကောင်တွေကမနိုင်နိုင်ရမဲပြီးတော့လှုပ်တယ်ပေါ့နော်။နောက်တစ်ခုကဒီလိုမျိုးအေးအေးယူခံရပြီးဆိုတဲ့ခါကျရင်တို့ကဒီဟာကိုလက်တယ်ရှာကြတယ်။လက်တယ်ရှာ။လက်တယ်ရှာ။အဲ့ဒါတော်တော်အနေများတယ်။ဆိုတာအပြစ်မရှိတဲ့ဒါလူငယ်လူရယ်တွေဒါပြည်သူတွေကိုမတရားဒါဆွဲစီတာမျိုးတွေဖမ်းဆီးတာမျိုးတွေလှုပ်ပြီးတော့ဒီလိုကောင်းစင်မျိုးတွေတက်တာရှိတယ်။အဲ့ဒါအရှိဖြစ်စင်နေမှာလည်းရှိတယ်။ရှိတယ်။အဲဆိုတာဘယ်မှာဘုံပွဲခဲ့တော့ကဘသူ့ကိုဘယ်ခုတော့ဖမ်းမိပါပြီ။
ခုဟိုနေမန္တလေးမှာဘုံခွဲတယ်ဘုံခွဲတယ်ဆိုတဲ့ကိစ္စလေပေါ့နော်ဒါတွေကတော်လိုင်းအဖွဲ့ကလုတ်တယ်လို့ဝန်ခံတာလည်းမရှိဘူးပေါ့နော်အဲ့တော့ဒီစကားစတော့တဲ့သူလုတ်ပြီးမှဒီလုတ်တာလည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဒီလိုဖြစ်သွားတယ်ဆိုရင်ဂျားတဲ့ကလူတွေကနစ်နာတယ်ပေါ့နော်အဲ့တော့ပြောတာပါသူပါဘယ်နှစ်ယောက်ပါဆိုပြီးရုပ်တွေနဲ့ဆော့ပေါ့လေဒါ AP ရောပေါ့အဲ့လိုမျိုးအထက်ကိုသူတို့ပြောလို့ရရင် P ရောဆိုတဲ့ပုံစံမျိုးနဲ့လုတ်တာရှိရအဲ့တော့ဒီ short light တော့ပြစ်တဲ့ဖြစ်စင်ပါဆိုလေဒီဖြစ်စင်မှာလုတ်ခဲ့တဲ့လူကိုငါတို့ဖမ်းမိပါပြီဘယ်နှစ်ယောက်ရှိပါလဲဆိုတဲ့ပုံစံမျိုးလုတ်နိုင်တယ်ဒီအခုဒီဥစ္စာကလည်းနေတဲ့ဒါပြစ်အားမဟုတ်ပေါ့နော်အဲ့တော့ပြစ်တဲ့အဖွဲ့ရဲ့အင်အားကိုလည်းသူတို့ခံမမိဘူးအဲ့တော့ကျတော့ဖမ်းမဲ့လူတွေကလည်းဒီတဲ့ပုံများတယ်များနိုင်တယ်အဲ့တော့အဲ့ဟာကြီးမပါအောင်ဂယုဆိုင်စီခြင်းတယ်ပေါ့နော်အခုချိန်မှာဒါပျော်စရာနေ့ရက်ဆိုပေမဲ့ဘာလို့နိုင်ငံအတွက်တော့ဒီတကြံကပြောစရာမဟုတ်သေးဘူးပေါ့နော်အဲ့တော့အဲ့ဥစ္စာချိန်ပြီးအောင်သိအောင်ကြည့်ချက်ပြီးတော့နေစီခြင်းနဲ့ချုပ်ပြည်သူတွေအတွက်တော့ငါတို့ကပြောစရာမရှိဒါပေမဲ့ဂျားထဲမှာဒါပဲတော့ဂျားစားညက်စားညက်တာမျိုးဆိုတော့စစ်တပ်ကအခုလိုမျိုးရင်မဲရှာပြီးလှုပ်ဆောင်နေတဲ့ဂျားထဲမှာကိုကဘာမှမလုပ်ခင်းနဲ့ပါသွားရင်မတန်ဘူးဆိုတဲ့ဟာလေးပြောချင်တာပေါ့နော်အဓိကတော့အဲ့ဒါကိုယူဆိုင်စေခြင်းနဲ့ပေါ့နော်နောက်ထပ်ဟိုဟာကတော့သင်ပြောလို့ပဲငါတို့ဖွဲ့တွေကစစ်တပ်ကကောင်းနေဘယ်တော့အော်ဒီနောက်ကြောင်းမလုံပါလားဆိုတော့ခန်းစားချက်ကိုရိုက်ထည့်နိုင်ခဲ့တယ်အဲပြီးရင်စစ်တပ်ကအကောင်ကြီးကြီးတွေပေါ့နော်ကြည်လွတ်မြေမှာနေတဲ့ကောင်တွေကအစမတို့နေနေညညအသက်ပြောက်သွားနိုင်ပါလားဆိုတော့အတွေ့မျိုးကိုရိုက်ထည့်ပေးနိုင်ခဲ့တယ်ကဲဒါကတော့ဘူဟီထမ်းမြတ်တို့တုံ့တက်ထားတဲ့ဗီဒီယိုဖိုင်ပဲဖြစ်ပါတယ်နော်အဲ့တော့သတင်းဒုတိယတော့တော်တော်ရှိနေပေါ့နော်အဲ့တော့အခုကတကယ်ပေါ့နော်တကယ်ထိတ်ပိုင်းကောင်းဆောင်နေဖြစ်တဲ့မေအောင်လိုင်းနဲ့ဆိုရင်ခီးစင်တွေကအများနဲ့မပေါက်ကြားနေတာပေါ့နော်လောကဒရင်အတိကြရရနေတာပေါ့နော်။နိုင်ပိုင်းလေးပဲအလွဲချော်ဖြစ်တာပေါ့နော်။ခုနပြောသလိုမင်းအောင်လိုင်းအဲ့ဒီညညတာအဲ့ဒီမှာအေးနော်ပွဲချင်းပြီးသွားပြီပေါ့နော်။အဲ့လိုမျိုးတွေဖြစ်လာတဲ့ခါမှာသတင်းပေးတဲ့ဒီဖေးရသီးတွေကလည်းတော်တော်လေးကိုသတင်းပေးတဲ့အားကောင်းနေဆိုတွေ့ရတယ်ပေါ့နော်။ဟုတ်ကဲ့ဒီတော်လိုင်းကတော့တော်တော်လေးကိုထူးခြားလာပါပြီနော်။ဟုတ်ကဲ့အားလုံးပဲဗီဒီယိုစာဆုံးကြည့်ပြီးအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ထပ်ဗီဒီယိုတစ်ခုနဲ့ကျွန်တော်ပြန်တွေ့ကြမှာနော်။